Hello everyone, today I would like to share some words you can apply in your speaking. So, let's get started. The first one is apples and oranges. Apples and oranges. So, apples and oranges are bandy in a limodi ramahobo, no? A babioginal solution to totally different လုံးဝမတူတဲ့အားတွေပဲကျွန်တော်ဥမာပြမြန်မာမှာဆိုရင်စီနဲ့ရေလိုပဲသူတို့ကလုံးဝမတူဘူးပေါ့အဲ့လိုမျိုးဆိုရင် apples and oranges ကိုသုံးလို့ရတယ် For example in a sentence you can use like you can compare their behaviors they are like apples and oranges နင်းသူတို့ရဲ့အပြုအမူသွားပြီးနိုင်ရှင်းလို့မရဘူးသူတို့အပြုအမူကလုံးဝစီနဲ့ရေလိုပဲလုံးဝမတူဘူးပေါ့နောက်တစ်ခုကကြတော့ bread and butter bread and butter ဆိုတာဘာပြောရလဲဆိုလို့ရှိရင်ကိုယ့်ရဲ့နေ့စဉ်အဓိကပေါ့နော်ဝင်ငွေရတဲ့အလုပ်ဆိုရင် bread and butter လို့ပြောလို့ရတယ် For example in a sentence you can use like teaching is my bread and butter although I do other kinds of job ငါတခြားအလုပ်တွေလုပ်ပေမဲ့လည်းပဲဒီ teaching သင်ကြားတဲ့အလုပ်ကငါရဲ့အဓိကဝင်ငွေရတဲ့အလုပ်ပဲပေါ့ And the last one is sugar and spice sugar and spice ဆိုတာကြတော့မိန်းကလေးတွေကိုဖော်ပြတဲ့နေရာမှာအဓိကသုံးတာပေါ့နော်ဥပမာအဖြစ်ဆိုလို့ရှိရင်အဲ့ဒီကောင်မလေးက sweet and kind ဖြစ်တယ်ပေါ့သဘောကောင်းတဲ့ဖော်ရွေတယ်ပေါ့ကျင်နာတတ်တယ်ဒီလိုမျိုးဆိုရင် sugar and spice ကိုသုံးလို့ရတယ် For examples you can use like my sister is normally sugar and spice, but if she gets angry, she totally changes like another person. ငါရဲ့ညီမကပုံမှန်အဖြစ်ဆိုရင်တော့သဘောကောင်းပြီးဖော်ရည်တယ်ဒါပေမဲ့သူစိတ်ဆိုးလာရင်တော့တခြားလူတစ်ယောက်ကိုလုံးဝပြောင်းလဲသွားတယ်ပေါ့ဒီလိုမျိုးသုံးလို့ရတယ် So if you want to apply this word in your speaking, you can write your own sentence in the comment.